လေကျော်လူတမ်းမှုနဲ့တေးတန်ကြခံနေရတဲ့ဝင်းစော်ထွန်းနဲ့ဇော်လင်းတို့လွတ်မြောက်ဖို့အတွက်အော်တိုဘာလ23ရက်နေ့ညပိုင်းကရန်ကုန်မြို့စူးလိတ်စေဒီအနီးမှာဝေပြူစူတောင်းပွဲပြုလုပ်ခဲ့ပါတယ်ဒီလိုဝေပြူစူတောင်းပွဲဟာထိုင်းပြည်ရဲ့မင်းမြတ်နဲ့ထိုင်းပြည်သူပြည်သားတွေသိရှိပြီးတေးတန်ကြခံနေရတဲ့ဝင်းနဲ့စော်ကိုတနားညတာပြည်တန်ရှော့ပေါ့ပေးစေခြင်းတဲ့အတွက်ပြုလုပ်တာလည်းဖ
ကလေးတို့အသေးတန်ချလိုက်ပြီဆိုတော့ကျွန်တော်တို့မှာထိုင်းဥတွေမှာပေါ့ထိုင်းဘုရင်နိုင်ငံတော့ဖြစ်တော့ကျွန်တော်ဘုရင်ကြီးရှိမှာကျွန်တော်အတနာခံစားတင်လို့ရှိရင် shop ပေါ်စဉ်းစားခဲ့တဲ့အမှုတွေကိုအားကြီးရှိတယ်ဘူးเนาะထိုင်းနိုင်ငံသားတွေရောနိုင်ငံခြားသားတွေရောเนาะဒါပေမဲ့ကျွန်တော်အနေနဲ့တော့ဟိုလင်းတာကတော့ကျွန်တော်တို့ဒီမြန်မာနိုင်ငံမှာပေါ့เนาะဒီထက်မှာကဟိုကြဲကြဲပြက်ပြက်ပေါ့နိုင်ငံတစ်ဝန်းလုံးကနေပြီးတော့ဟိုငိမ့်ချတဲ့ဆုတောင်းပွဲတွေလုပ်လို့ရှိရင်ထိုင်းဘုရင်နန်းတော်ကိုတောက်ပြီးတော့ထိုင်းဘုရင်အနေနဲ့ကတော့ဒါပြန်စဉ်းစားပြီးတော့ကလေးတွေကိုကိုယ်တည်ရမ်းနေရတာရှိထောင်တာလေးမျိုးအဲ့လိုမျိုးဟိုရှော့ပေါ်စဉ်းစားလိုက်မှလို့ကျွန်တော်တို့အနေနဲ့မျှော်လင့်ပါတယ်ဒီစုတောင်းပွဲမတိုင်ခင်အောက်တိုဘာလ24ရက်နေ့ကလည်းထိုင်းနိုင်ငံဆိုင်ရာမြန်မာတပ်အမတ်ဦးဆောင်ပြီးလက်ကျုံးလူတက်မှုအပေါ်ဗဟိုတရားရုံးကချမှတ်ထားတဲ့တည်တံအတွက်ထိုင်းပြည်မင်းမျက်စီအတနာခံစားတင်ခဲ့ပါသေးတယ်ကျွန်တော်လည်းဖြတ်သန်းလာတာဖြစ်နေဆိုတော့ကိုမလို့ပဲဟာနော်အာမစောနေပေါ့စစ်တယ်ပဲဟိုစစ်ပဲစစ်တော်ကြီးကကျူစားတာပေါ့နော်ထိုင်းမီစီကိုစားတင်တာဆိုတော့ကျွန်တော်ထင်တော့ကျူမြတ်ရှိမှလို့ကျွန်တော်ထင်တယ်ဒါပေမဲ့သူအတင်နာချတာနီးအတင်နာမဟုတ်ပဲနေနေမှာထောင်းတိုင်းလိုမျိုးပြောင်းနေတော့အဲ့လိုကျွန်တော်ထင်တယ်